ကိုဘယ်လောက်ကောင်းအောင်ကြိုးစားမကောင်းမြင်တတ်တဲ့သူကမကောင်းမြင်နေမှာပဲမကောင်းပြောတတ်တဲ့သူကမကောင်းပြောနေမှာပဲသူတို့အကျင့်စရိုက်အတိုင်းသူတို့လုပ်နေမှာပါပဲဘယ်သူမကောင်းမြင်ဘယ်သူမကောင်းပြောအကောင်းဆုံးစိတ်ထားနဲ့အကောင်းဆုံးစက်ကြိုးစားပါကံရဲ့အကျိုးကိုယုံပါသူလုပ်တာသူရမှာကိုလုပ်တာကိုရမှာပါကိုလည်းကောင်းအောင်မကြိုးစားကိုနေရာဒေသကိုလည်းတိုးတက်ကြီးပွားအောင်မလုပ်သူတစ်ပါးတိုးတက်ကြီးပွားတာကိုလည်းမုဒိတာမပွားနိုင်ပဲမနာလိုဝန်တိုမှုတွေများပြီးသူများမကောင်းကြောင်းပတ်ပြောနေတဲ့သူတွေသူများမကောင်းကြောင်းထိုင်ပြောနေတတ်တဲ့သူတွေကိုယ်ပတ်ဝန်းကျင်မှာရှိနေတတ်ပါလေအဲဒီလိုလူမျိုးတွေနဲ့တွေ့ရကြုံရဆုံရတဲ့အခါမှာမသိသလိုနေပြီးဥပိ္ပခာပွားလိုက်ပါသူစေတနာကသူ့ကိုအကျိုးပေးပါလိမ့်မယ်ဘယ်သူကောင်းကောင်းမကောင်းကောင်းကိုကောင်းအောင်သာကြိုးစားပါကိုကောင်းဖို့သာအဓိကပါမုန်းစရာရှိရင်ကျေးဇူးတရားနဲ့ဖြေပါတေချာပြန်ဆန်းစစ်ကြည့်ရင်သူ့ကျေးဇူးကိုကျေးဇူးအပြန်အလှန်ရှိခဲ့ကြတာပါပဲသူကျေးဇူးတွေပြန်တွေးကြည့်ရင်သူ့ကြောင့်ကို့မှာအကျိုးတွေဖြစ်ထွန်းခဲ့တာပဲကိုကျေးဇူးတွေပြန်တွေးကြည့်ရင်လည်းကို့ကြောင့်သူ့မှာအကျိုးတွေဖြစ်ထွန်းခဲ့တာပါပဲကိုပဲကျေးဇူးရှင်ထင်နေရင်သူတစ်ပါးအပေါ်အပြစ်တွေမြင်ပြီးအမုန်းတွေဝင်နေတတ်ပါတယ်အမုန်းတွေကပူလောင်လှပါတယ်မုန်းသူကိုလည်းပူလောင်သလိုအမုန်းခံရသူကိုလည်းပူလောင်စေပါတယ်ဒါကြောင့်ဘယ်သူကိုမှဘာအကြောင်းကြောင့်နဲ့မှဘယ်တော့မှမမုန်းလိုက်ပါနဲ့မုန်းစရာတွေတွေးမိရင်ကျေးဇူးတရားလေးတွေပြန်တွေးလို့ဖြည့်သိမ့်လိုက်ပါချက်ချင်းချမ်းသာရပါလိမ့်မယ်ငါကျေးဇူးကိုမသိတတ်ကြဘူးလို့ပြောမိရင်တွေးမိရင်ငါတော်တော်ညံ့သေးတယ်လို့မှတ်ပါတချို့တွေကကျေးဇူးကိုပန်းပြသူတစ်ပါးဘဝကိုလှုပ်မရအောင်တုံ့နှောင်ထားကြတယ်တချို့တွေကလူရှိသူရှိသူ့ကျေးဇူးတွေချပြလို့တခြားသူကိုထိုးနှက်ကြတယ်တချို့တွေကကျေးဇူးတွေပန်းပြအထုပ်တွေဖြီးချကြတယ်တချို့တွေကချီနှောင်လိုမှုနဲ့ကျေးဇူးတွေပြုကြတယ်တချို့တွေကကြွေးတောင်းတယ်လို့ကျေးဇူးတွေကိုပြန်တောင်းကြတယ်တချို့ကျေးဇူးတွေဆိုတဘွားလုံးဆက်လို့တော့မကုန်နိုင်အောင်ပါပဲတကယ်တော့ကျေးဇူးလို့ပြောလိုက်တာနဲ့အပြန်အလှန်အကျိုးရှိပြီးသားပါတယောက်နဲ့တယောက်ကျေးဇူးပြုလိုက်တဲ့အချိန်မှာပဲကျေးဇူးပြုသူနဲ့ကျေးဇူးခံယူသူနှစ်ဦးလုံးမှာအကျိုးရသွားခဲ့တာပါပဲသူကြောင့်ကိုယ်မှာကျေးဇူးတွေပြုခွင့်ရလို့ကုသိုလ်တွေတိုးပွားခဲ့တယ်လို့တစ်ဖက်ကလည်းသူပြုခဲ့တဲ့ကျေးဇူးကြောင့်အစဉ်ပြေခဲ့ရတာပါကျေးဇူးပြုလိုက်ပြီးဆိုကြတဲ့ကအပြန်အလှန်အကျိုးရပြီးသားပါကျေးဇူးအကျိုးထက်အဲ့ဒီကျေးဇူးအတွက်မြတ်ကိုမျှော်နေသူတွေဟာအရာရာကိုကျေးဇူးနဲ့လိုက်လံတုံ့နှောင်နေတတ်ပါတယ်လူမှန်ရင်ကျေးဇူးသိတဲ့စက်တက်ရပဲဆိုတာကတော့မှန်ပါတယ်ဒါပေမဲ့နေရာတကာကျေးဇူးနဲ့ပဲချီနှောင်ထားလို့မရပါဘူးကိုယ့်ရဲ့မေတ္တာနဲ့ကျေးဇူးပြုခဲ့တာမှန်ရင်သူ့ဘက်ကကျေးဇူးသိတတ်မသိတတ်သူ့ဘက်ကကျေးဇူးဆက်တတ်မဆက်တတ်ညှော်လိမ့်နေစရာမလိုပါဘူးကျေးဇူးအကျိုးထက်အမျက်ကိုမျှော်ကိုပြီးကျေးဇူးပြုသူတွေအတွက်တော့ကျေးဇူးလို့တော့မသုံးအပ်ပဲရင်းနှီးမြှုပ်နှံမှုလို့ပြောရမှာပါကိုတက်နိုင်သမျှကျေးဇူးတွေကိုသိတတ်ပါကိုစွမ်းနိုင်သမျှကျေးဇူးတွေကိုပြန်ဆက်ပါကိုယ်တိုင်လည်းကျေးဇူးတွေရဲ့အတုံနှောင်ကိုမခံသင့်တယ်လို့ကိုယ့်ရဲ့ကျေးဇူးတွေနဲ့လည်းသူတစ်ပါးကိုလိုက်တုံနှောင်ထားတာမျိုးမလုပ်ပါနဲ့တကယ်တော့ကျေးဇူးပြုလိုက်ကြတဲ့ကကျေးဇူးအကျိုးကရပြီးသားပါမေတ္တာနဲ့ပြုတဲ့ကျေးဇူးကဘာမှပြန်မျော်လင့်စရာမလိုသလိုကျေးဇူးပြုသူရောကျေးဇူးခံယူသူရောပတ်ဝန်းကျင်ပါအေးချမ်းစေပါတယ်သာသနာ့နယ်ဆရာတော်